明老哥们，古泰南车人嘛，就是玩的，就那么古文嘛。今天嘛，我泰南人我 free visa 他们朋友 ，tourist 那拉 visa 呢来，朋友也来，办个办的 ，savings 啊哦，办个呢 ，mobile banking， 银 banking 都来，等我们帮我，你要别多么去办嘞。အခုမြောက်ဘေးတော်မှာအချက်လက်တွေကအချိန်နဲ့များပြောင်းလဲနိုင်တာမို့လို့ဘဏ်ကမဖွင့်ခင်ဒါမှမဟုတ်ဘဏ်အကြောင်းသိကျင်နေဆိုရင်ဘဏ်ကောက်ဖန်ရဲ့ hotline ကိုဖုန်းဆက်ပြီးတော့မေးရဖြစ်ဖြစ်ဒါမှမဟုတ် official website မှာ update ဖြစ်ဖြစ်သွားပြီးတော့ကြည့်လို့ရပါတယ်ခင်ဗျအခုလိုဘဏ်စာအုပ်နဲ့ဘဏ်ကတ်တွေကိုအစားဆုံးအပ်ဖို့ဒါမှမဟုတ် tour service နှိရှင်နေဖို့ visa service တွေကိုအချင်နေဆိုရင်ကျွန်တော်ရဲ့ 9 general service မှာအသေးစိတ်စုံစမ်းမေးမြန်းလို့ရပါတယ်ခင်ဗျပထမအဆုံးအနေနဲ့ကျွန်တော်ဘဏ်ကောက်ဘဏ်မှာ saving စာအုပ်ဖွင့်မယ်ဆိုရင် 0.45% ကို6လတစ်ချိန်ဇွန်နဲ့ဒီဇင်ဘာမှာကျွန်တော်တို့အတိုးထည့်ပေးပါတယ်ခင်ဗျ saving စာအုပ်ဖွင့်ပြီးတော့ယူဆိုရင်တော့ကျွန်တော် master card နဲ့ junior pay card ဆိုပြီးတော့ကတ်အမျိုးအစားနှစ်ခုကိုရွေးချယ်လို့ရပါတယ်အလဲ visa နဲ့လာရဆိုရင်တော့ visa card အမျိုးအစားကိုဖွင့်လို့ရမှာမဟုတ်ပါဘူးကျွန်တော်ကတော့ master card နဲ့ union pay မှာဆိုရင် master card ကိုပို့ပြီးတော့အပ်ပေးပါတယ်တချို့ international website တွေဒါမှမဟုတ် hotel booking flight ticket ဝယ်တဲ့အချိန်မှာဆိုရင် union pay မပါလာတတ်ပါဘူးဒီလိုမျိုး card မှာ master ဒါမှမဟုတ် union pay ပါတဲ့တစိမ့်ဘယ်ဆိုင်မဆိုဒါမှမဟုတ်ဘယ် ATM ဆက်မဆိုဆိုရင်ကျွန်တော်ဒီ card ကိုအသုံးပြုပြီးတော့ငွေပေးချေလို့ရပါတယ်Facebook မှာ boost လုပ်တာလေဒါမှမဟုတ် Google တို့အခြား payment တွေမှာငွေပေးချေတာမှာလည်းအသုံးပြုလို့ရပါတယ်ဒီကက်ရှိရဆိုရင် CDN ဆိုတဲ့ဆက်မှာကျွန်တော်ကတ်ကိုထည့်ပြီးရင်ကျွန်တော်ငွေထည့်တဲ့ပုံလေးပွင့်လာနဲ့ငွေကိုထည့်ပြီးတော့ဒီကက်ထဲကိုပတ်စံသွင်းလို့ရပါတယ်ဘဏ်အောင်သွားပြီးတော့တကူတကတန်းစီပြီးတော့ကျွန်တော်ငွေထည့်စရာမလိုပါဘူးပြီးရင်ကျွန်တော်ဒီအပေါ်နားလေးမှာ wave တင်ကြတာလေးပါတဲ့အတွက်ကျွန်တော် 7-11 သွားတော့ဖြစ်ဖြစ်အခြားဆိုင်မှာကျွန်တော်စက်လေးမှာဒီ wave တက်လေးပါတယ်ဆိုရင်ကျွန်တော်ဒီကတ်ကိုအိုက်ဆက်ရဲ့အပေါ်လေးမှာတင်လိုက်တယ်ငွေပေးချေလို့ရတဲ့စနစ်ကိုလည်းသုံးလို့ရမှာဖြစ်ပါတယ်ဒီအလဲမှာဆိုရင်လည်းကျွန်တော် Siri Red ဆိုရဲဆေးရုံပုံပါတဲ့အတွက်ကျွန်တော်ဒီကတ်ကိုဖွင့်လာတယ်ကျွန်တော် Siri Red Hospital ကိုဘက်တရားလူမိသားဖြစ်ပါတယ်ပြီးကျွန်တော် Siri Red မှာတွားပြီးတော့ဈေးကမ်းပြမယ်ဆိုရင်လည်းကျွန်တော် discount ရှိပါတယ်ခင်ဗျအသေးစိတ်ကိုတော့ကျွန်တော် website မှာအသေးစိတ်တွားပြီးတော့ဖတ်လို့ရပါတယ်နောက်တစ်ခုကတော့ကျွန်တော်အောက်နားလေးမှာ Thai Payment Network ဖြစ်တဲ့အတွက်ကျွန်တော် Thai နိုင်ငံမှာရှိတဲ့ဒီ bank card တွေအခြား bank တွေနဲ့ချိတ်ဆက်ပြီးတော့ကျွန်တော်ငွေအလွှဲလုပ်လို့ရတာဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့ကျွန်တော်တို့အောက်နာလေးမှာ rabbit ဆိုရဲတင်ရတာလေးပါတဲ့အတွက်ကျွန်တော် BDS မှာ rabbit card လောက်တာနဲ့တူတူပဲဖြစ်ပါတယ် BDS စီးရဲအချိန်ရောကျွန်တော်တီးတန့်သွားပြီးတော့ card လောက်စရာမလိုတော့ဘဲနဲ့ဒီ card တစ်ခုရဲနဲ့ကျွန်တော်ဘတ်တရားထည့်လိုက်တာနဲ့ကျွန်တော် BDS line မှာကျွန်တော်ဒီယထာကိုစီးလို့ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်ဒီ card ကိုဖွင့်ပြီးရမယ် accident insurance နဲ့ပါပီးတာဖြစ်ပါတယ်ဒီ insurance ပါတဲ့အတွက်ကျွန်တော်မတော်တဆချော်လဲပြီးတော့ခြေကျိုးတာဖြစ်ဖြစ်လက်ကျိုးတာဖြစ်ဖြစ်ကျွန်တော်ဘဏ်ကောက်ဘဏ်နဲ့ချိတ်ဆက်ထားတဲ့ဆေးရုံတွေမှာဘတ် 9,000 အထိကာဗာလုပ်ပေးပါတယ်ခင်ဗျဒီလိုမျိုးဘဏ်ဘက်ကနေပြီးတော့ဘတ် 9,000 ကာဗာလုပ်ပေးတာတစ်ချိန်မဲမဟုတ်ဘဲနဲ့ကျွန်တော်တစ်နှစ်လုံးမှာအကန့်အသတ်မရှိကာဗာလုပ်ပေးပါတယ်ဘဏ်ကောက်ဘဏ်နဲ့ချိတ်ဆက်ထားတဲ့ဆေးရုံမဟုတ်ဘူးဆိုရင်တော့ကျွန်တော်အဲ့ဆေးရုံနဲ့ဘောင်ချာရစီလေးကိုတင်ပြီးတော့ကျွန်တော်ဘဏ်ကောက်ဘဏ်မှာသွားပြီးတော့ဒီကာဗာကိုကျွန်တော်ယူလို့ရပါတယ်ခင်ဗျနောက်တစ်ခုကကျတော့ကျွန်တော် accident အကြီးမားတွေဖြစ်တဲ့ကားတိုက်တာတွေလက်လုံးမှခြေလုံးမှကျိုးသွားတာဒါမှမဟုတ်ဆုံးသွားတယ်ဆိုရင်လည်းကျွန်တော်ဘဏ်ဘက်ကနေပြီးတော့ဘဏ်9000ကနေပြီးတော့တသိန်းအထိနဲ့ကာဗာလုပ်ပေးပါတယ်။ Okay ဒါဆိုရင်တော့ဒီဗီဒီယိုမှာကျွန်တော်ဒီ free visa နဲ့ tourist နလ visa နဲ့လာတဲ့မိတ်ဆွေတွေဒီဘဏ်ကောက်ဘဏ်မှာဖွင့်တယ်ဆိုရင်ဘာအကျိုးကျေးဇူးတွေရလဲဆိုတော့ကျွန်တော်ဒီနေ့မျှဝေပေးသွားဖြစ်ပါတယ်ခင်ဗျ။နောက်ဗီဒီယိုမှာလည်းကျွန်တော်ဒီထိုင်းနိုင်ငံမှာဘယ်နေရာမဆိုဘဏ်ကောက်ဘဏ်ကိုဘယ်လိုမျိုးဖွင့်ရမလဲဆိုတာကိုအစဉ်အဆက်ပြီးရင် mobile banking, iBanking အစဉ်အဆက်တွေကိုတင်ဆက်ပေးသွားမှာမို့ဆက်လက်ဆောင်ကြည့်ဖို့လည်းညွှန်လင်းပါရခင်ဗျ။နောက်ပိုင်းမှာလည်းထိုင်းနိုင်ငံရဲ့ knowledge sharing နေနဲ့ travel blog တွေကိုတင်ဆက်ပေးသွားမှာမို့ကျွန်တော်ရဲ့ဒီ Facebook page ကို follow လုပ်ပြီးတော့ YouTube channel ကိုလည်း subscribe လုပ်ထားပေးပါခင်ဗျ။အနိုင်ရောအလေလာတာဖြစ်ဖြစ်အလုလာရှာတာဖြစ်ဖြစ်အလုလာလုံနေတာဖြစ်ဖြစ်အားလုံးအဆင်ပြေချုံးဝေပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါခင်ဗျာအားလုံးပဲ non blog မှာကျွန်တော်ဆုံတွေ့ပါမယ်မင်္ဂလာရှိသောနေ့လေးဖြစ်ပါစေခင်ဗျာ